2024ခုနှစ်စက်တင်ဘာလ5ရက်နေ့ရဲ့ညလည်ခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။စစ်ရှုံးကောင်စီကမင်းအောင်လှိုင်ရိုက်ကော်လာတဲ့အချိန်လက်နက်ကြီးနဲ့ပစ်ခတ်ခံလိုက်ရပါတယ်။အကြမ်းဖက်စစ်တပ်စီကတင်ထားတဲ့120မမနဲ့ပစ်ခတ်ခဲ့တာလို့ KMDF ဒုစစ်ဦးစီးချုပ်ကိုမာဝီကပြောပါတယ်။စစ်ရှုံးကောင်စီကိုပြည်သူလူထုရဲ့ရန်သူအဖြစ် NUG ကသတ်မှတ်လိုက်ပါပြီရှင်။စစ်ရှုံးကောင်စီဟာတောင်ကြီးကိုပြင်ဦးလင်ကအရေးကြီးစာရွက်စာတမ်းတွေရွှေ့ပြောင်းနေပါတယ်။မတရားစစ်မှုထမ်းတင်တန်းစဉ်တပ်သားတစ်တူတနင်္လာရီပကဖထံအလင်းဝင်လာပါတယ်ရှင်။ဒီသတင်းတွေနဲ့အတူထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စက်တင်ဘာလ4ရက်နေ့ကစစ်ရှုံးကောင်စီကမင်းအောင်လှိုင်ကရီနီပြည်နယ်ရိုက်ကော်မြို့ကိုလာတဲ့အချိန်ကရီနီအမျိုးသားများကာကွယ်ရေးတပ်KMDF က120မမနဲ့တိုက်ခတ်တိုက်ခိုက်ခဲ့တယ်လို့ KMDF ဒုတိယစစ်ဦးစီးချုပ်ကိုမာဝီကအတည်ပြုပြောကြားထားပါရဲ့ရှင်။အကြမ်းဖက်စစ်တပ်စီကတိမ်းထားတဲ့120နဲ့အကြမ်းဖက်ခေါင်းဆောင်ကိုပစ်ခဲ့တာလို့ KMDF ဒုစစ်ဦးစီးချုပ်ကလူမှုຫນွေဦးကိုအတည်ပြုပြောကြားထားပါရဲ့ရှင်။သတင်းကြိုရတဲ့အတွက် KMDF လက်နက်ကြီးတပ်ဖွဲ့ကိုပစ်ခတ်တိုက်ခိုက်ဖို့အမိန့်ပေးခဲ့တာလို့ကိုမာဝီကပြောပါရဲ့။တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ထိခိုက်မှုရှိပေမဲ့အသေးစိတ်ကိုအတည်ပြုဖို့ခက်ခဲနေကြောင်းသူကဆက်ပြောပါတယ်စစ်ရှုံးကောင်စီဝါရဖြန့် Telegram Channel တချို့မှာလည်းအာဏာသိမ်းခေါင်းဆောင် Rico ရောက်ရှိနေစဉ်ညနေ 3:30 မိနစ်အချိန်မှာတိုက်ခိုက်ခံရခြင်းဖြစ်ကြောင်းရေးသားနေကြပါတယ်စစ်ရှုံးကောင်စီကမင်းအောင်လှိုင် Rico ခရီးစဉ်အကြောင်းကိုဝါရဖြန့် MRTV Channel ကနေထုတ်လွှင့်ပါတယ်ဒါကြောင့်KMDF တိုက်ခိုက်မှုမှာအာဏာသိမ်းခေါင်းဆောင်တွေကိုမထိခိုက်ခဲ့ကြအောင်တွေ့ရပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ကရိုက်ကော်မြို့သို့ရောက်လာခဲ့ခြင်းနဲ့ပတ်သက်ပြီး KMDF ဒုစစ်ဦးစီးချုပ်ကမြန်မြန်လာပြီးပါကျွန်တော်တို့လက်နဲ့အဆုံးသတ်ပေးလိုက်ရတယ်ဆိုတဲ့သမိုင်းရေးချင်လို့ပါအဲ့ဒါပဲပြောချင်ပါတယ်လို့မှတ်ချက်ပြုထားပါတယ်။တစ်လီလုံးစစ်စင်ရေးနဲ့အတူကရီနီပြည်နယ်ရိုက်ကော်မြို့ကိုကရီနီတပ်ပေါင်းစုများကတိမ့်ပိုက်ထိန်းချုပ်နိုင်ရန်ကြိုးပမ်းဆောင်ရွက်ခဲ့ပေမယ့်အောင်မြင်မှုမရရှိသေးပါဘူးရှင်။ဒါပေမဲ့ကရီနီပြည်နယ်အတွင်းမှာရှိတဲ့မိုးပြေနမ်မဲခုံဒီမော့ဆိုရှားတော်ရွာတိမော်ချီနဲ့မဲဆယ်မြို့တွေကိုကရီနီတပ်ပေါင်းစုတွေကတိမ့်ပိုက်ထိန်းချုပ်ထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အကြံဖတ်စစ်အုပ်စုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအားပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နဲ့ပြည်သူလူထုရဲ့ရန်သူအဖြစ်သတ်မှတ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကဒီကနေ့စက်တင်ဘာလ5ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အကြံဖတ်စစ်အုပ်စုဟာနိုင်ငံတော်ပုံကမှုနိုင်ငံတော်နဲ့ပြည်သူလူထုပေါ်တစ္ဆာဖောက်ဖျက်မှုတွေကိုကျူးလွန်ခဲ့ရုံသာမကပဲမြို့ပြကျေးရွာနဲ့စစ်ရှောင်စခန်းအရက်သားပြည်သူလူထုတွေကိုလက်နက်ကြီးလက်နက်ငယ်မျိုးစုံနဲ့ပစ်မှတ်ထားပြီးပစ်ခတ်တပ်ဖြတ်တာတွေပြုလုပ်ခဲ့ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ဖော်ပြထားတဲ့စစ်ရာဇဝတ်မှုတွေကိုနှစ်စဉ်နဲ့အမျှပြုလုပ်လျက်ရှိနေတာလို့ဆိုပါတယ်ဒါအပြင်အကြံဖတ်စစ်အုပ်စုဟာအရတားပြည်သူလူထုတွေကိုစစ်ပွဲအတွင်းလူသားတိုင်းအဖြစ်အသုံးပြုရန်အသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့လူငယ်တွေနဲ့အသက်35နှစ်ကနေ65နှစ်အတွင်းရှိတဲ့တက်ကြီးပိုင်းပြည်သူလူထုတွေကိုအတင်းအဓမ္မတိုက်ပွဲဝင်ခိုင်းရန်ပြင်ဆင်ကြိုးပမ်းလာကြောင်းရေးသားဖော်ပြထားပါတယ်။ပြည်သူလူထုရဲ့နိုင်ငံရေးစီးပွားရေးကျန်းမာရေးပညာရေးလူမှုရေးအစရှိတဲ့အကျိုးစီးပွားနဲ့နိုင်ငံတော်ဂုဏ်သိက္ခာအားထိပါစေတဲ့လှုပ်ရက်တွေကိုကျူးလွန်နေပြီးမြန်မာနိုင်ငံအားအလုံးစုံပျက်စီးရေးတို့ကိုဥတီလှောက်ဆောင်နေတဲ့အဖွဲ့အစည်းဖြစ်ခြင်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကိုပျက်စီးထိခိုက်စေတဲ့အဖွဲ့ဖြစ်ခြင်းတို့ကြောင့်တိုင်းပြည်နဲ့ပြည်သူလူထုရဲ့ရန်သူ enemy of the state အဖြစ်သတ်မှတ်ကြောင်းယနေ့မှစ၍ထုတ်ပြန်လိုက်တယ်လို့ထုတ်ပြန်ထားပါတယ်ရှင်ရှမ်းပြည်နယ်ဘက်ကသတင်းနဲ့ဆက်ချင်ပါတယ်ရှင်ရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့မှာစစ်ကောင်စီကအင်အားစတိုက်ဖြစ်တင်းနေပြီပြင်ဦးလင်ကအရေးကြီးစာရွက်စာတမ်းတွေကိုတောင်ကြီးမြို့ကိုရွှေ့ပြောင်းထားတယ်လို့သိရပါတယ်ကြားရသလောက်တော့ပြင်ဦးလင်မှာရှိတဲ့စစ်တပ်ရဲ့အရေးကြီးစာရွက်စာတမ်းအားလုံးကိုတောင်ကြီးမြို့ကိုယာယီထိန်းသိမ်းရင်းယုံအဖြစ်စီစဉ်ပြီးအကုန်ပို့နေတယ်လို့ဌာနဆိုင်ရာသတင်းရင်းမြစ်တူကပြောပါတယ်အော့ဖ်ကလာ၂ရက်နေတောင်ကြီးမြို့ကိုစစ်ကောင်းဆောင်ရောက်လာတဲ့နောက်ပိုင်းကစပြီးအရှိပိုင်းတိုင်းစစ်ဌာနချုပ်ရပခဝင်းတဲ့ကိုရိုက်ခါနဲ့လူဝင်အားဖြစ်တင်တဲ့ကား၃ချိန်ရောက်လာပြီးရဟတ်ရင်တရက်ကိုတစ်ချိန်ပုံမှန်ဆက်တက်နေပါတယ်ရဟတ်ရင်တွေဟာ
ညောင်ရွှေဘက်ကနေတက်လာကြတာဖြစ်ပြီးကားတွေကတော့ဘယ်မြို့ကလာကြတယ်ဆိုတာမသိရသေးပေမဲ့အေးတာယာမဥကနေတစင်ရပခဝင်းတဲ့ကိုနှစ်စဉ်ဝင်ထပ်နေတာလို့ဆိုပါတယ်ဆေးရောင်ပြောင်းထားတဲ့ကားတွေပေါ့စစ်ကားအတွင်ပြောင်းတွေမိုးကအနောက်ဖွင့်ကားတွေဆိုရင်စိန်ပြောင်းကိုတစ်သားနဲ့ရိုက်ထားတဲ့ဘောင်ထည့်ထားတဲ့ RPG ဖူးကိုလမ်းမြင်ရတယ်လို့မျက်မြင်တွေ့ရှိသူတို့ကပြောပြထားပါတယ်တောင်ကြီးမြို့ကိုစစ်ကောင်းဆောင်လာရတဲ့ရွေချက်ဟာလာမယ့်အော်တိုဘာလအတွင်ဖိအားပေးကျင်းပခိုင်းထားတဲ့အေးလေးဖောင်တော်ဦးဖေယဒေတာစာရီကြချီပွဲပြင်ဆင်မှုအခြေအနေနဲ့ဗျူဟာကုန်းတည်ဆောက်မှုအခြေအနေတို့ကိုလာရောက်ကြည့်ရှုတာဖြစ်တယ်လို့ဌာနဆိုင်ရာသတင်းရင်းမျက်စီကသိရပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တနင်္လာနေ့တိုင်းတနင်္လာနေ့မြို့နယ်ထဲကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီကစစ်မှုထမ်းတင်တန်းစဉ်တပ်သားတစ်တအူးဟာထွက်ပြေးလွတ်မြောက်လာပြီး PDF တွေထံလာရောက်ခိုးလုံတယ်လို့တနင်္လာနေ့ပကဖထံကသိရပါတယ်ရှင်ထွက်ပြေးလွတ်မြောက်လာတဲ့တပ်သားတစ်မင်းခန့်ဟာတနင်္လာနေ့မြို့နယ်ဇရက်ကွင်းအုပ်စုမှာနေထိုင်သူဖြစ်ပြီးလန်ခီတခုမှာစစ်မှုထမ်းအပတ်စဉ်နှစ်အတွက်စစ်ကောင်စီရဲ့အတင်းအဓမ္မဖမ်းဆီးစုဆောင်ခြင်းခံရပြီးစကားက6ဟင်းတရမှာ6လအကြာတင်တန်းတက်ခဲ့ရပါတယ်အခြေခံစစ်ပညာတင်တန်းတက်ရောက်ပြီးတဲ့နောက်ပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့မှာတင်တန်းဆင်းပြီးကျွန်းစုမြို့နယ်အခြေဆိုင်ခလာရ131တက်ရင်မှာနလနီပါတာဝန်ထမ်းဆောင်ရမှာတတတဲ့အဖြစ်ရှေ့တောင်းကိုပို့ဆောင်ခံခဲ့ရပါတယ်အဲ့ဒီနောက်စက်တင်ဘာလ1ရက်နေ့ညပိုင်းမှာတနင်္သာရီမြို့နယ်ဇဝဲအခြေဆိုင်ခမရ996တရင်အနီးကိုစစ်ကြောင်းထိုးလာတဲ့အချိန်ရှေ့တန်းစစ်မြေပြင်တနေရမှာထွက်ပြေးလွတ်မြောက်လာခဲ့ပြီးတနင်္သာရီမြို့နယ်ပကပတန်လာရောက်ခိုလုံခဲ့တယ်လို့တတတဲ့မင်းခန့်ကပြောကြားခဲ့ပါတယ်ရှင်ဒီနေ့နေ့လက်ကင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်She was in